အားလုံးမင်္ဂလာပါ Mr. MMAပ 27 YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီပတ်ပတ်ရမှာတော့ UFC ပရိသတ်တွေအတွက် UFC 298ပွဲစဉ်ကြီးရှိပါတယ်အားလုံးတည့်ရက်အတိုင်းဒီ UFC 298ပွဲစဉ်ကြီးက2024ခုနှစ်အတွက်ပေးပါပြူနဲ့ကျင်းပါတဲ့ UFC ရဲ့ဒုတိယအကြိမ်မြောက်ပွဲစဉ်ကြီးဆိုရင်လည်းမမားပါဘူးဗျာထုံးစံအတိုင်းပေးပါပြူနဲ့ကျင်းပါတဲ့ပွဲတွေဆိုလို့ရှိရင်ချန်ပီယံစင်ခေါ်ပွဲတွေအပြင်တွဲဆိုင်ကောင်းတွေကိုပါထက်တွင်းပြီးပရိသတ်တွေအားပေးမှုကိုအပြေအဝရရှိဖို့ UFC ဘက်ကအမြဲစီစဉ်ကျင်းပါလိမ့်ရှိတာပရိသတ်အားလုံးသိရှိထားပြီးလည်းဖြစ်ပါတယ်ဆိုတော့ဒီအပတ် UFC 298ပွဲစဉ်ကြီးကလည်းအစောပိုင်း prelim ပွဲစဉ်တွေအပြင် main card ကောင်းပွဲအစုံပြည့်ရစရာတပွဲမှမရှိဘူးလို့ပြောရင်တော့ညင်ကြမဲ့လို့ရှိမှမထင်ဘူး Champion စင်ကောပွဲဖြစ်တဲ့ Alexander Volkanovski နဲ့ Ilya Topuria တို့ပွဲဆိုရင်လည်း UFC Featherweight တန်းမှာ Max Holloway ကလောနောက်ပိုင်းအချိန်တွေကစပြီးလက်ရှိအချိန်ထိတဦးတည်းစိုးစားလာခဲ့တဲ့ Aussie တပ်ပုလို့ခေါ်တဲ့Champion Alexander Volkanovski ကိုနောက်ပောက်တွေထဲမှာတော့အတော့ကိုလက်ရည်ဆွာတဲ့ Ilya Topuria ကထိနှံလူတော်မဲ့ပွဲလည်းဖြစ်ပါတယ်အမှန်တိုင်းပြောရရင် Champion Aussie တပ်ပုကိုနန်းချပြဖို့ဆိုတာကလွယ်တဲ့ကိစ္စမဟုတ်တလို့နောက်ပောက် Ilya Topuria ကလည်းနည်းနည်းလေးမှ short လို့မရတဲ့ fighter မျိုးပါနောက်ပြီးပွဲမတိုက်ခဲ့အခုကတည်းကတဦးနဲ့တဦးလေးတိုက်နှုန်းတွေကပြင်းထန်နေပြီဆိုတော့ပရိသတ်တွေအတွက်တော့ပြိုင်ဆိုင်မှုအရာပြင်းထန်မဲ့ချန်ပီယံစင်ကာပွဲတစ်ပွဲဖြစ်လာမယ်လို့ပဲကြိုတင်ဟောကိန်းထုတ်ကြည့်ထားကြပါရစေ။ဒုတိယကောင်ပွဲမှာတော့ UFC Middleweight တန်းကနန်ချာပီယင်ကြီး Robert Whittaker နဲ့ဘရာဇီးလူတန်းကြီး Paulo Costa တို့ထိတိုက်တွေ့ကြမဲ့ပွဲပါ။ဒီပွဲမှာတော့ UFC ဘက်ကတဲလိုက်တိုင်းပွဲပြတ်ပေါင်းများနေတဲ့ဘရာဇီးလူတန်းကြီး Paulo Costa အတွက်တစ်ခုခုလှုပ်ပြတ်သွားရမဲ့ပွဲလည်းဖြစ်သလိုနန်ချာပီယန်ကြီး Robert Whittaker အတွက်လည်းနောက်ဆုံးထိုးတက်ထားတဲ့လက်ရှိ Middleweight Champion Jacek Duplessis နဲ့ပွဲမှာ KO နဲ့အမောက်တိုက်ခတ်နိုင်ရတော့ Champion လမ်းကြောင်းပိုင်ကိုပြန်ရောက်ဖို့ဒီပွဲမှာအနိုင်ယူပြတော့ဖို့ကတော်တော်လေးအရေးကြီးနေပါတယ်နောက်ပြီး Main Card ထဲကပရိသတ်တွေထပ်ပြီးစောင့်ကြည့်ကြွားရမယ့်ပွဲကတော့ Geoff Neal နဲ့ Aaron Gerudo ရဲ့ပွဲပါအာလုံးတည့်ရတိုင်းအောင်လာအင်ဆမ်လို့ကီကလစ်ဂျင်ကအတူလေးချင်းပေါ်ဗင်စန်တီလူကေးကိုပွဲဖြစ်ဖို့ပွဲရှာမိရကနေပြဿနာပေါင်း16000တက်သွားတဲ့ ERN Gary တယောက်ဒီပွဲမှာလည်း key of nail လို့တပါရင်ဝါရင်ဖိုက်တာကိုကြော်ဖြတ်ပြသွားရတော့မှလည်းဖြစ်ပါတယ်သူရဲ့ထုံးစံအတိုင်းပွဲချို interview တွေမှာတော့ key of nail ကိုပါလို့မယ်ညာလို့မယ်နဲ့အာချောင်းလေးတိုက်နှုံးတွေကြမ်းထားပြီးပြီဆိုတော့ပွဲကြရင်အလုံးနဲ့တက်တည်ပြနိုင်မလားဆိုတာကတော့ဆက်လက်စောင့်ကြည့်သွားရတော့မှလည်းဖြစ်ပါတယ်main card ထဲကနောက်တစ်ပွဲမှာလဲ UFC Bantamweight တန်းကတပ်ပူ2ယောက်ဖြစ်တဲ့ Marav Dilich Dilich နဲ့ Henry Zahuro တို့ရဲ့ UFC Ranking Number 1အတွက်အပြိုင်ဆိုင်ယူသွားကြမဲ့ပွဲပါ။အိုလံပစ်နှစ်ပန်းရွှေတံဆိပ်ဆုရှင်တစ်ယောက်လည်းဖြစ်သလို UFC ရဲ့ Flyweight တန်းနဲ့ Bantamweight တန်းတို့ရဲ့နှစ်ထပ်ကွန်ချန်ပီယံဟောင်းတစ်ယောက်ဖြစ်တဲ့ Henry Zahuro နဲ့ UFC Bantamweight တန်းမှာလက်ရှိအချိန်ထိရှုံးပွဲမရှိသေးတဲ့ Marav တို့ထိတိုက်တွေ့ကြမဲ့ပွဲဆိုတော့ဒီပွဲကလည်းပွဲချမ်းတစ်ပွဲဖြစ်လာမှာတည်ကြသလိုပရိသတ်တွေအတွက်လည်းအတော်လေးကြည့်ကောင်းမဲ့ပွဲတစ်ပွဲဖြစ်လာမှာတော့မြေကြီးလက်ခံမလဲပါဘူးဗျာနောက်ပြီး prelim ပွဲစဉ်တွေထဲမှာလည်းဘရာဇီးဖိုက်တာမာမာ2ယောက်ရဲ့ပွဲချမ်းတွေအပြင်ဂျပန်သားလေးရင်ယာနာကာမူရာရဲ့ပွဲနောက်ပြီးတရုတ်ကြီးဇန်မင်းယန်ရဲ့ပွဲတွေလည်းပါဝင်နေတော့ပရိသတ်တွေအတွက်ဒီပတ်စောင့်ကြည့်ရကြုံနဲ့မှာတော့အတေချပါပဲဗျာဆိုတော့ဒါရီကဒီပတ်ပိတ်ရဲ့ UFC 298ပွဲစဉ်ကြီးနဲ့ပတ်သက်ပြီးတော့ပရိသတ်တွေအတွက်တောင်းတက်သင်ဆက်ပေးရတာလည်းဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဆိုတော့အားလုံးရဲ့အမြင်တွေကို comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။ MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တစ်ပြေးညီတင်ဆက်ပေးနေရမှာလို့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်သွားပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။